အခုဒီမှာတစ်ချက်ပြပေးမယ်ဒါကျွန်တော်ဒီ add id field ဖြစ်တဲ့ဥစ္စာတစ်ချက် refresh လုပ်ပြီးကျွန်တော်ပြပေးမယ်နော်ဒီမှာတစ်ချက်ရှိမှဆိုဒီဥစ္စာ id field setup လုပ်ပြီးကျွန်တော်ပြပေးမယ်အချိန်ဒီမှာတစ်ချက်ကြည့်မှဆိုဒီနေ့က9ရက်9လပိုင်း2023ပေါ့နော် okay ပြီးလို့ရှိရင်ဒီမှာဆိုရင်10နိုင်6မိနစ်မှာပေါ့နော်ကျွန်တော်လှုပ်ထားပြတယ်ခဏစောင့်မယ်အခုဆိုရင်ကျွန်တော်ဒီ page တစ်ချက်သွားမယ်ဆိုရင်ဒီဘက်မှာ notice တစ်ချက်ရှိမှဆိုရင်ဒီမှာ address နဲ့ပတ်သက်တဲ့ဒီ update တစ်ခုလာတာပေါ့နော်လာပြီးဆိုရင်ကျွန်တော်ဒီ user တစ်ချက်နှိပ်သွားလိုက်ပါမယ်ဒီမှာနှိပ်သွားပြီဆိုဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီဆိုရင်ကျွန်တော်ဒီ user တစ်ချက်ထောက်သွားလိုက်ပါမယ်ဒီမှာပေါ့နော်ထောက်သွားမယ်ဆိုကျွန်တော်ဒီပုံစံပေါ်လာခဲ့ပြီဆိုဒီမှာ continue တစ်ချက်နှိပ်ပြီးသွားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ phone number တစ်ခုရိုက်ထည့်သွားမယ်ကျွန်တော်အခုကျွန်တော်ဒီမှာ phone number ထည့်ဖို့နေရာရလာခဲ့ပြီဆိုရင်တော့ဒီ account owner ထည့်ပေးတဲ့ phone number ကျွန်တော်တစ်ချက် copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် paste လုပ်ပြီးထည့်လိုက်ပါမယ် paste လုပ်ထည့်ပြီးဆိုရင်ကျွန်တော်ဒီမှာဆိုရင်ဒီ +66တစ်ချက်ဖြတ်ပြီးမှကျွန်တော်ဒီမှာ code တစ်ချက်တောင်းလိုက်ပါမယ်ဒါကြောင့်အဝေးရဖြစ်တဲ့အတွက်ကျွန်တော်နည်းနည်းစာရတယ်နည်းကြအောင်ပါနော်ဟုတ်ကဲ့မြန်အဲ့မှာကျွန်တော် code ပို့ပေးထားတယ် code တစ်ချက်ကျွန်တော်ပြန်ပို့ပေးပါ okay ဒီမှာဆိုလို့ရှိရင်ဒီ account owner တွေမှာ code တစ်ချက်ပို့လာခဲ့ပြီနော်ဒီ code တစ်ချက် copy ကူးမယ် copy ကူးဆိုအခုနဲ့တစ်ချက်ပြန်သွားပြီးမှကျွန်တော်ဒီမှာ paste လုပ်ထည့်ပြီးမှကျွန်တော်ဒီ next တစ်ချက်နှိပ်သွားမယ်ခဏလေးစောင့်မယ်ဒီမှာ routine နည်းနည်းဖြစ်နေပါတော့ internet နေကိုတော့တမို့ဒီမှာဆိုရင် yes ဆွဲပါနဲ့ကြည့်တော့ရအောင်9ရက်9လပဲရှိသေးတယ်ပြီးတော့ဒီတစ်ချက် okay နေလိုက်ပါမယ် okay နေပြီးတော့မယ်ဆိုရင်ဒီမှာဆိုရင်သူ့ရဲ့ account ကအားလုံးအဆင်ပြေတော့ခဲ့ပြီအားလုံးရတော့ခဲ့ပြီဘာမှ issue ပါတစ်ခုမှလည်းမကျန်တော့အားလုံး reactivate ဖြစ်တော့ခဲ့ပြီဒီ user ပြန်မှာစိတ်ကြိုက် post လုပ်တော့လို့ရပြီပေါ့နော်ဒီမှာသူ့ရဲ့ page တစ်ခုကျွန်တော်တစ်ချက်ပေါ်လိုက်မယ်ပြီးတော့ရှင်အောက်တစ်ချက်တော့မယ်ဆိုရင်ဒီမှာ boost post ဆိုပြီးပေါ်တော့ခဲ့ပြီအားလုံးအဆင်ပြေတော့ပြီ boost လို့ရတော့ပြီစိတ်ကြိုက်ပုံမှာလေးအလုပ်လုပ်တော့လို့ရပါပြီခင်ဗျာနော်အားလုံးကျွန်တော်ကျေးဇူးတင်ပါတယ် ID confirmation feed ဖြစ်တော့ခဲ့တယ် permanently registered ဖြစ်တော့ဆိုရင်အားလုံးပြန်ဆက်လို့ရတယ်တကယ်လို့ပြင်မင်းတို့ရဲ့ ad account မှာ permanently registered ဖြစ်တော့ခဲ့တဲ့ ID field ဖြစ်တော့ခဲ့တဲ့ဒါမှမဟုတ် review registered ဖြစ်တော့ခဲ့တဲ့ဆိုရင်လည်းအပေါ်ပဲပါနေမှာတစ်ဆင့် contact လုပ်မှမြင်မြန်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်